ကျန်ကာလာဟာเนาะကဘာကယောဂအကြရောက်နေတဲ့အချိန်ကာလဖြစ်တဲ့လို့ပဲအုံးလက်မနဲ့တောင်ထူပါနေเนาะတကြံကြီးကစားခွင့်မရှိပါဘူးဒီလိုပဲကျွန်တော်တို့ပြောရမှာဖြစ်ပါလူအဲ့လိုရှိရင်တော့ကျွန်တော်တို့ဟာဒီတန္တရာအမိများထုတ်ပြန်ပြီးတော့เนาะကြက်မဆောင်ရသွားမှာပဲဖြစ်ပါခင်ဗျားတို့အခုကျွန်တော်တို့မန္တလေးချောင်းသက်ချောင်းလမ်းဟုတ်လားเนาะကျုံပြီเนาะပထမမစူဝိပတ်နေပေါ်တိုင်းနာနေအဲ့လောက်ရှိပြီ